ตาลิซอบาตีกันนี่โอโกลาตุเซติเอเน่เนรินซาราดินทานายนาซงยาชิทาเรตเดนรีโกจมัมเยนิคิงอาตินเซปิโดบามิตีกันนี่ตินเซปิเมตเดนรีกาโรสิกองซีโกซีเอยาตอแลนิเดจองดาเลยงตะโตโกราคายเตโตอีอีกาอทุไตคายีตินแนเปเกเรตเดนစစ်တွေမျိုးမှာဟိန္ဒူလူမျိုးတွေရဲ့ဆူတောင်းပွေနဲ့လက်ချီပွေကျင်းပခဲ့တဲ့တဲ့တင်စစ်တွေမျိုးမင်းကန်ရက်ွက်ကအသက်17နှစ်အရွယ်မင်းကလေးငယ်တယောက်အာရမပြုခြင်းအသက်ခံရမှုမှာကျူးလွန်ခဲ့တဲ့သူတွေကိုရုံးထုတ်စစ်ဆေးခဲ့တဲ့တဲ့တင်စားတဲ့တဲ့တင်တွေအပါအဝင်ထူးခြားတဲ့တဲ့တင်တွေကိုတင်ဆက်ပေးတော့ပါမယ်စစ်ကောင်စီကိုစီအီးအရတော်လန်နေတဲ့ចောင်းသားလက်ယုံတက်တော်ကိုရခိုင်တက်တော်အီအီကအထူးတက်ခိုက်ရေးတင်နေပေးခဲ့တယ်လို့တဲ့တင်ရရှိပါတယ်တင်နန်းသားအယောက်60အထီက58ယောက်တင်နန်းဆင်းနိုင်ခဲ့တယ်လို့လည်းသိရပါတယ်။တင်နန်းဆင်းမွေးအခမ်းအနားကိုတော့ပြီးခဲ့တဲ့ဩဂုတ်လ28ရက်နေ့ကကျောင်းသားလက်ယုံတက်တော်ဗဟုထာနာချုပ်မှာကျင်းပခဲ့တယ်လို့လည်းသိရပါတယ်။အဲ့ဒီအခမ်းအနားကိုတော်လန်ရေးမဟာမိတ်တဲ့အတီတီကအရာရှိအရာခံအကျက်စစ်တွေတွေလည်းတက်ရောက်ခဲ့ကြတယ်လို့လည်းထုတ်ပြန်ထားပါတယ်။ရခိုင်တက်တော်အီအီဟာကျောင်းသားလက်ယုံတက်တော်အပါအဝင်မြေဦးတော်လန်ရေးမှာပေါ်ပေါက်လာတဲ့အဖွဲ့အစည်းတချို့ကိုလက်နက်ထောက်ပံ့တာစစ်ဘက်ဆိုင်ရာတင်းနှံတွေပူချတာစားတဲ့စစ်ပိုင်းဆိုင်ရာအကူအညီတွေလေးပေးနေတယ်လို့လည်းသိရပါတယ်စစ်တွေမျိုးကြောင်းတက်လန်ရက်ွယ်ကုန်တီလန်ကစရီစရီဂိုက်ကော်ဘာရီဟိန္ဒူဖျားเจ้าမှာဟိန္ဒူလူမျိုးတွေရဲ့ဆူတောင်းပွေနဲ့လက်ချီပွေကိုဩဂုတ်လ30ရက်နဲ့31ရက်နေ့တွေမှာနေ့ရက်အကြာပြုလုပ်ခဲ့တယ်လို့လည်းသိရပါတယ်အဲ့ဒီပွေကိုမြန်မာနိုင်ငံလုံးဆိုင်ရာဟိန္ဒူသာသနာရေးဗဟုအဖွဲ့ချုပ်ကကြီးမွန်ကျင်းပခဲ့တာပါအခမ်းအနားကိုစစ်တွေမျိုးအပါအဝင်အနည်းနည်းအရရက်ကဟိန္ဒူလူမျိုးတရာကျော်တက်ရောက်ခဲ့ကြတယ်လို့လည်းသိရပါတယ်။စူတောင်ပွေးတက်ရောက်လာတဲ့သူတွေကိုဘာသာရေးဆရာကလက်ချီပေးခဲ့ပြီးလူရဲစုကိုတောင်းခဲ့ကြတယ်လို့လည်းသိရပါတယ်။ဒီပွေးကိုနစ်စင်ဝါခေါင်လာပြည့်နေ့အတိုင်းမှာကျင်းပတာဖြစ်ပြီးပြီးခဲ့တဲ့နှစ်တွေကစစ်ဘေးနဲ့ကိုဗစ်ကပ်ဘေးတွေကြောင့်မကျင်းပနိုင်ခဲ့ဘူးလို့လည်းသိရပါတယ်။စစ်တွေမျိုးမှာအာရမပြုကျင့်ခံရပြီးရိုင်းနှက်ခံရလို့တည်ဆုံးခဲ့ရတဲ့အသက်17နှစ်အရွယ်မာတန်နာဝင်းအသက်ခံရမှုမှာကျူးလွန်တဲ့သူနေရောက်အထီကတယောက်ကိုရုံးထုတ်စစ်ဆေးခဲ့တယ်လို့လည်းသိရပါတယ်။အသက်25နှစ်အရွယ်ကိုခိုက်ကျော်လင်းဆိုသူကိုဩဂုတ်လ30ရက်နေ့ကစစ်တွေမြို့နယ်တရားရုံးမှာရုံးထုတ်စစ်ဆေးခဲ့တာပါ။သူ့အနေနဲ့ကျူးလွန်ခဲ့တယ်ဆိုပြီးမင်းကန်ရေးစခန်းမှုစီမှာအမှန်အတိုင်းဝန်ခံခဲ့တယ်လို့မတ်တနာဝင်းမိသားစုနဲ့နှိဆက်သူတယောက်ကပြောပါတယ်။သူနဲ့အတူကျူးလွန်ခဲ့တဲ့အထီမှာပါခဲ့တဲ့အသက်20အရွယ်ကိုအောင်ခန့်စောဆိုသူကိုလေလာမက်စတင်မာလာ9ရက်နေ့မှာရုံးထုတ်စစ်ဆေးမယ်လို့လည်းသိရပါတယ်။ပြမှုကျူးလွန်သူနေရောက်စလုံးဟာမင်းကန်ရက်ွက်အကွက်15မှာနေထိုင်ကြသူတွေဖြစ်ကြပြီးအသက်ခံလိုက်ရတဲ့မက်တန်နာဝင်းနဲ့ရက်ွက်တီးမှာနေတဲ့အင်းနီနာရှင်တွေဖြစ်တယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့မက်ရှ်လ15ရက်နေ့ညပိုင်းကကိုခိုင်ကျော်လင်းနဲ့ကိုအောင်ခန့်စောတို့ဟာမက်တန်နာဝင်းကိုရေကြီးမှုဝေကျွေးမယ်ဆိုပြီးခေါ်တော်ခရင်ကနေမင်းကန်ရက်ွက်အကွက်13ကယထာတန်လန်းအောက်မှာအာရမပြုကျင့်ခဲ့တာလို့လည်းသိရပါတယ်။အာရမပြုကျင့်ခံနာရသလိုခေါင်းနဲ့ခန္ဓာကိုယ်တွေမှာလေရိုင်းနဲ့ခန္ဓာရတဲ့တံရရီကြောင့်စစ်တွေစေးယုံကြီးမှာစီကူတာမှုခံယူနေရင်မက်ရှ်လ18ရက်နေ့မှာတည်ဆုံးခဲ့တာလို့လည်းသိရပါဗျ။ဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ပြပေးတော့ပါမယ်။ဟောင်ကောင်နိုင်ငံအခြေစိုက်စွမ်းအင်ကုမ္ပဏီကြီးတစ်ခုဖြစ်တဲ့ WePower ဟာမြန်မာနိုင်ငံအထက်မှရင်းနှီးမြှုပ်နှံလုပ်ကိုင်နေတဲ့စီမံကိန်း၄ခုကိုရန်နာလိုက်ပြီလို့2023ခုနှစ်ကြားကာလအစီရင်ခံစာမှာဖော်ပြထားပါတယ်။ကြောက်ဖြူ၃၊တန်လျင်၊တာကေရမှာရှိတဲ့စီမံကိန်းတွေကိုပြီးခဲ့တဲ့နှစ်ဇူလိုင်နဲ့အောက်တိုဘာလကလေးကရန်နာခဲ့တာလို့လည်းသိရပါတယ်။လက်ရှိမှာလျှက်စစ်တအား109.3မီဂါဝက်ထွက်ရှိတဲ့မြင်းချံစီမံကိန်းတစ်ခုပဲကျန်ရှိတယ်လို့ BETV Business တင်မှာဖော်ပြထားပါတယ်။စာချုပ်သက်တမ်းကုန်ဆုံးသွားလို့လုပ်ငန်းလေပတ်တာတွေကိုရန်နာလိုက်ရတာလို့အဲ့ဒီအစီရင်ခံစာမှာဖော်ပြထားပါတယ်။မြန်မာပြည်ရဲ့စီးပွားရေးအခြေအနေဟာအခုနှစ်ဝက်ထဲတည်ငြိမ်လာတယ်လို့ထင်ရပေမဲ့လေနိုင်ငံခြားအရန်ငွေကျဆင်းလာတာနဲ့ကျပ်ငွေတန်ဖိုးကျဆင်းလာလို့နိုင်ငံခြားစီးပွားရေးလုပ်ငန်းတွေအတွက်အကြီးမားဆုံးအခက်အခဲဖြစ်နေစေပဲလို့လည်းဆိုပါတယ်။အခုနှစ်ဝက်အတွင်းဝီပါဝါရဲ့ IPO လုပ်ငန်းတွေကဟောင်ကောင်ဒေါ်လာ458.3သန်းအရှုံးပေါ်ခဲ့ပါတယ်။ရုရှားအနောက်မြောက်ဖက်အစ္စတိုးနီးယားနေဆက်အနာပက်စကော့လီစိတ်ဟာဒရုန်းနဲ့တိုက်ခိုက်ခံရလို့ Ilyushin 86အမျိုးအစားစစ်ဘက်ကုန်တင်လေယာဉ်နှစ်စီးမီးလောင်ပေါက်ကွဲပျက်စီးခဲ့တယ်လို့ရုရှားတပ်စတင်ဌာနကရေးသားဖော်ပြလိုက်ပါတယ်။ပက်စကော့ဒေတာအုပ်ချုပ်ရေးမှူးကလီစိတ်တိုက်ခိုက်ခံရပြီးမီးလောင်ပေါက်ကွဲနေတဲ့မြင်ကွင်းဗီဒီယိုဖိုင်ကိုတင်ခဲ့ပြီးတိုက်ခိုက်လာတဲ့ဒရုန်းတစ်ချို့ကိုလည်းပြစ်ချနိုင်ခဲ့တယ်လို့လည်းဆိုပါတယ်။ပက်စကော့မြို့ဟာယူကရိန်းကနေကီလိုမီတာ600ကျော်ဝေးပြီးအစ္စတိုးနီးယားနေဆက်အနားမှာတည်ရှိတာပါ
အခုတိုက်ခိုက်တာနဲ့ပတ်သက်ပြီးယူကရိန်းကသူတို့နဲ့မပတ်သက်ဘူးလို့လည်းညှိဆိုထားပါတယ်ဒါပေမဲ့လွန်ခဲ့တဲ့ရက်သက်တစ်ပတ်အတွင်းယူကရိန်းဟာရုရှားနိုင်ငံထေကိုဒရုန်းတွေနဲ့တိုက်ခိုက်တာတွေဆက်တိုက်ပြုလုပ်ခဲ့ပါတယ်။အဲ့ဒီအတော်အတွင်းရုရှားစစ်တပ်ကလည်းယူကရိန်းစစ်သား9စီလိုက်ပါလာတဲ့အမြန်ရင်ရင်လေးစီးကိုပင်လယ်နက်ထေမှာပစ်ခတ်နှိမ့်မြုပ်ခဲ့တယ်လို့လည်းကြေညာခဲ့ပါတယ်။ရုရှားစစ်တပ်ဟာတောင်ပိုင်းဒေသဘရိုင်ယာနက်စ်မှာလေယူကရိန်းဒရုန်း3စီးကိုပစ်ချခဲ့တယ်လို့အလီပိုင်းဒေသအော်လီယိုမှာလေဒရုန်း2စီးကိုပစ်ချခဲ့တယ်လို့လည်းဆိုပါတယ်။နရီဇရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရီ။ကျမတို့နရီဇရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလေဝင်ရောက်ကြည့်ရှုနိုင်ပါရီ။နရီဇရာရုပ်တံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါရီ။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။